မရှာရအောင်တောင်းတနေတဲ့တို့ကတိုက်ဖို့ပဲရှိတော့တယ်အဲ့ဒါတော့တို့အနေနဲ့ပြောခဲ့ပြီးပါပြီတို့မလွန်တော့ဘူးလောက်သမားတွေကမလွန်တော့ဘူးလွန်နေတာကဘာလို့လဲအဲ့ဒါတော့သိဖို့လိုတယ်ဒါကတော့ထဲချုပ်လုပ်သားတွေလောက်ခလာစာမရလို့တောင်းဆိုနေတဲ့အတန်တွေဖြစ်ပါတယ်မြန်မာနိုင်ငံရဲ့လူများစုစီးရင်ဝင်အလုတ္တမားလူတန်းစားတွေဟာခက်အဆက်ဆက်နေပါလာစွာသောအခချင်းဝင်နဲ့လုတ်ကိန်ခဲ့ကြရပါတယ်ဒါပေမဲ့အုတ်ချုပ်သူအဆက်ဆက်ရဲ့ဖိနှိပ်မှုကြောင့်သူတို့ရဲ့လိုအပ်ချက်တွေကိုထုတ်ဖော်တောင်းဆိုခွင့်မရခဲ့ပါဘူးပြောရေးဆိုခွင့်အနေငယ်ရလာတဲ့2012ကာလကနေစပြီးသူတို့ရဲ့အခက်အခဲတွေကိုစတင်ထုတ်ဖော်တောင်းဆိုလာပါတော့တယ်သူတို့ရဲ့တောင်းဆိုတန်တွေဟာဒီနေ့ထိမချုပ်ငြိမ့်သေးပါဘူးဘာကြောင့်အလုတ္တမားတွေခုချိန်ထိဆန္ဒပြတောင်းဆိုတန်တွေဒီနိုင်ငံမှာစုညံနေရတာလဲအလုတ္တမားကြီးလိုက်လံကူညီဆောင်ရွက်ပေးနေတဲ့မတ်တတ်တအောင်ကတော့ဒီလိုဆိုပါတယ်အရင်ရှင်စနေရဲ့သဘောတရားအရကြည့်မယ်ဆိုလို့ရှိရင်ဘာတွေရှိလဲဆိုတော့ကိုအလုံးလုံးရေအလုံးလုံးတော့အကျိုးမြတ်ခံစားမှုရှိရပြီးရင်အကျိုးမြတ်ခံစားမှုရှိသလိုကိုကိုကာဝယ်ပေးတဲ့ဥပဒေကမ္ဘာမှုမှရှိရခိုင်မာနေရမယ်ဒါလေးလိုအပ်တယ်အခုမြန်မာနိုင်ငံမှာကိုလို့ရလို့တော့အလုံးအားကောင်းမရဘူးတိကျကာဝယ်တဲ့ဥပဒေတွေအမကောင်းဥမာဆိုတော့လုံသမားသမက2017ဥပဒေရှိတယ်။အလုံသမားဖွဲ့စည်းလွတ်လပ်စွာဖွဲ့စည်းပါအပြစ်တစုံတရာဖြစ်ပဲနဲ့ဖြုတ်လို့မရပါဘူးလို့ပြောတယ်။ဖြုတ်လိုက်တယ်ဥပဒေတိုင်းဖြည့်ရှင်းပါဆိုပြီးတက်သွားတယ်။ဘုံမာလေးကောင်ကြီးကအလုံခံပါလို့ပြောတယ်မခံဘူး။အဲ့ဒါဆိုလို့ရှိရင်ဒီဥပဒေကအားကောင်းတဲ့ဥပဒေလို့ပြောလို့မရဘူး။အဲ့ဒါလည်းအလုံရှင်တဲ့လုံသမားကပြိပခါကြီးမျိုးဆိုလို့ရှိရင်2015ရွေးကောက်ပွဲမှာအလုံသမားတွေကသူတို့ဘဝပြောင်းလဲဖို့ရည်ရွယ်ပြီးအများစုကဒေါ်ဆန်းစုကြည်ဦးဆောင်တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုမဲပေးခဲ့ကြတယ်လို့ဆိုပါတယ်။2010နောက်ပိုင်းကစပြီးအလုတ္တမားခွေတောင်းဆိုခဲ့ကြလို့အလုတ္တမားတွေတက်ကြွလှရှားသူတွေအများပြဖမ်းဆီးတရားစွဲထောင်ချအရေးယူခံခဲ့ကြရပါတယ်။ဒီလိုတိုက်ပွဲဝင်တောင်းဆိုချက်ရဲ့အသီးအပွင့်ဖြစ်အနည်းဆုံးတရက်လောက်ခလာစာ3600အထိအလုတ်ရှင်တွေကပေးဖို့ဥပဒေတရက်ပေါ်ပေါက်လာပါတော့တယ်။ဒီလိုအနည်းဆုံးလောက်ခလာတာထွက်ရှိလာတဲ့အတွက်အလုတ္တမားတွေရဲ့ဘဝတာယာလှပလာပါပြီလားအထည်ချုပ်လုပ်ငန်းကို6နှစ်ကျော်လုပ်ကိန်လာခဲ့တဲ့အလုတ္တမားလေးဖြိုးစာဝင်းကမိသားစုနဲ့ခွဲပြီးရန်ကုန်ကိုအလုတ်လာရောက်လုပ်ကိန်ရတဲ့ရီမန်းချက်လက်ရှိကြုံတွေ့နေရတဲ့အခြေအနေကိုအခုလိုပြောပြပါဗျာ။လူတိုင်းမှာရီမန်းချက်တော့ရှိတာပေါ့နော်။အော်ငါရန်ကုန်ကြီးကမှကိုယ်ရွာမှာမနေပဲရန်ကုန်တက်ပြီးတော့စီးပွားချင်းတဲ့အလုတ်တက်လောက်တာပေါ့။ကိုယ်ရွာကိုယ်နေရာကိုစုံပြီးတော့ပေါ့နော်။အော်ဒီရန်ကုန်ကြီးကမှပေါ့နော်။ငါကတော့မလို့လေကိုပိုင်ပေါ့နော်ညီလေးတခွက်လောက်ကတော့အများကြီးမဟုတ်တော့10ပီလောက်ပေါ့နော်တခွက်လောက်ကလေးတော့ဝင်နိုင်ပဲဩငါမိသားစုနဲ့ကိုကရန်ကုန်မှာခြံလေးဝင်လာကိုမိသားစုနဲ့ပေါ့နော်တူလားတစ်လုံးနဲ့နေမယ်ပေါ့နော်ကိုမိသားကြေကြောရွှင်နေမယ်ငါအလုံးလုံးခဲ့ဒီပတ်စံနဲ့ဒီလိုမျိုးတွေလုံးမတော့ရည်ရွယ်ချက်တွေနဲ့ရည်ရွယ်ပြီးလုပ်ခဲ့တယ်ဒါပေမဲ့ယနေ့ချိန်ကြီးအဲ့ရည်ရွယ်ချက်ကတစ်စက်မှပြည့်မလာခဲ့ပြည့်မလာတဲ့အချိန်မှာဒုက္ခတွေတော့ပိုးပြီးတော့အခုရောက်သေးတယ်ပိုးပြီးတော့လူတွေရောစိတ်ရောပင်ပန်းတယ်ဒုက္ခတွေများခဲ့ရဒီမှချက်တွေတော့တစ်ခုမှမပြည့်ဘူးအလုတ္တမားတွေခုလိုခက်ခဲတွေကြုံတွေ့နေရပေမဲ့2010ကစပြီးတက်လာတဲ့ဦးသိန်းစိန်ဆိုရလက်ထက်မှာအလုတ္တမားဥပဒေပြဋ္ဌာန်းလာတာအလုတ္တမားအဖွဲ့အစည်းတွေဖွဲ့စည်းခွင့်အနည်းဆုံးလောက်ခလာစာစတဲ့အလုတ္တမားအခွင့်အရေးနဲ့ပတ်သက်လို့လှုံ့ဆော်ခဲ့တာတွေရှိခဲ့တဲ့အပြင်အလုတ်ရှင်အလုတ္တမားပဋိပက္ခဖြန့်ဖြေးကုံသမารီကောင်စီဆိုတာကိုလည်းဖွဲ့စည်းပြီးအလုတ်ရှင်အလုတ္တမားပြဿနာတွေကိုလည်းဖြန့်ဖြေးပေးကြတာရှိပါတယ်ဒီလိုအလုတ္တမားတမက်ကတွေပြန်ပြေးအဖွဲ့တွေပေါ်ပေါက်လာတဲ့အတွက်အလုတ္တမားခွေရင်နဲ့ပတ်သက်လို့ဘလို့အကာအကွယ်တွေဘလို့ခွေရည်တွေရရှိလာပါပြီလေ။နောက်ရှိဖွဲ့စည်းပုံရဲ့အကန့်အသတ်ရပြောင်းရွှေ့လွှတ်တော်မှာ25ရာခိုင်နှုန်းကတမတော်ကကိုယ်စားလှယ်တွေဖြစ်။ကျန်တဲ့ဟာကနိုင်တာကျန်းခိုင်ဖွံ့ဖြိုးရေးကကိုယ်စားလှယ်တွေကအများစု50ရာခိုင်နှုန်းနိုင်ထားတာ။အဲ့ကြောင့်လွှတ်တော်မှာဥပဒေတွေပြဋ္ဌာန်းတာသူတို့ဖြစ်နေတာ။ဖြစ်နေတဲ့အခါကျဒီအာဏာရပါတီအစိုးရကလည်းသူကတပိုင်းကသူတို့ကိုယ်တိုင်ခရိုနီစစ်ဆိုတာလည်းသူတို့ပဲလုပ်ငန်းရှင်ဆိုတာလည်းသူတို့ပဲအစိုးရဆိုတာလည်းသူတို့ပဲလွှတ်တော်အမတ်ဆိုတာလည်းသူတို့ဆိုတော့ဥပဒေတွေမမျှတာတော့မဆန်းဘူးပေါ့နော်ကျွန်တော်ဖြတ်တန်းရတာအလုတ္တမားအဖွဲ့အစည်းဝင်တွေအလုတ္တမားတွေကဥပဒေပါအလုတ္တမားခွင့်ရေးအတွက်တောင်းဆိုလာကြတယ်တောင်းဆိုလာကြတဲ့အခါမှာအလုတ္တမားအများစုကအလုတ်ကထုတ်ပယ်ခံရတယ်အများကြီးဖြစ်လာတယ်စေုံတွေမှာအဲကြောင့်2012ကနေ2015အတွင်းမှာအလုတ်ကနေထုတ်ပယ်ခံရတဲ့အလုတ္တမားကောင်းဆောင်တွေကအများလိုက်တယ်ဒီနှစ်ကာလမှာအရင်တော့ကျွန်တော်တို့လက်တွဲဆောင်ရွက်ခဲ့တဲ့အလုတ္တမားကောင်းဆောင်တွေကမရှိသလောက်ဖြစ်သွားတယ်အဲ့လောက်ထိအထောက်ခံရပါတယ်အဲ့ကြကျွန်တော်တို့လည်းအကာအကွယ်မပေးနိုင်လူတို့ကတင်မြောက်ခဲ့တဲ့အစိုးရဆိုပြီးကြွေးကြော်ခဲ့တဲ့
ဦးသိန်းစိန်အစိုးရလက်ထက်မှာအလုပ်သမားတွေနဲ့ပတ်သက်လို့အဓိကဆောင်ရွက်ပေးခဲ့တာကအနည်းဆုံးလောက်ခလာစာသတ်မှတ်ပေးနိုင်တာတခုပဲရှိတယ်လို့အလုပ်သမားရေးဆောင်ရွက်သူတွေကတော့ဝေဖန်တုံ့တက်ကြပါတယ်။ခုနကသုံးလောက်ချက်ကသတ်မှတ်လိုက်ပြီမဲ့လေဖြစ်နေတဲ့ပြဿနာကကျွန်တော်တို့ကခုနကအခုပြောသလိုကုန်စင်းလုံးကြီးလာတယ်။ဒီလိုရှိရှိအဆောင်ကားတွေကျွန်တော်ဈေးတက်လာတယ်။ဒါတွေကဘလုံးမသုံးလောက်ချက်နဲ့ဘလုံးမအဆင်မပြေဘူး။အဆင်မပြေတဲ့ခါကျတော့သုံးလောက်ချက်ကသတ်မှတ်လိုက်ပြီမဲ့လေကျွန်တော်တို့ကလို့ရှိရင်လို့ကမှာဒီလာစာနဲ့ပတ်သက်တဲ့အကြောင်းအရာတွေကတော့ဆက်ဖြစ်နေတယ်လို့ကျွန်တော်ကမြင်တယ်။ဆိုတော့မလောက်ဘူးပေါ့ကျွန်တော်ပြောချင်တာ။ကိစ္စဆက်အစင်မပြေမှုတွေနဲ့ဒါရှင်ပါခဲ့ရတဲ့အလုပ်သမားတွေဟာဦးသိန်းစိန်ဆိုရလက်ထက်မှာတော့သူတို့ရဲ့ဘဝအခြေအနေတွေပြောင်းလဲလာလိမ့်လို့မျှော်လင့်ခဲ့ကြပေမယ့်မှန်ချက်နဲ့နှမ်းထွက်မကိုက်ခဲ့ကြပါဘူး။ဒါပေမဲ့မကြာမီကာလအတွင်းဖွဲ့စည်းတော့မယ့်ဒေါ်အောင်ဆန်းစုကြည်ဦးဆောင်သောအစိုးရတက်ဟာသူတို့ရဲ့မျှော်လင့်ချက်လင်းအောင်ကြီးကိုထုံးညီးပေးနိုင်မယ်လို့ညွှန်လင်းနေကြပါတယ်ကျွန်တော်တို့ကတော့ဘယ်လိုလဲအစိုးရကြီးတွေပါเนาะကျွန်တော်တို့ကမြန်မာနိုင်ငံကိုလွတ်လပ်ရေးအောင်လုပ်ခဲ့တာဗိုလ်ချုပ်အောင်ဆန်းလုပ်ပေးခဲ့တာအမေစုဆိုတာဗိုလ်ချုပ်အောင်ဆန်းတမီးအရေးเนาะဗိုလ်ချုပ်အောင်ဆန်းသွေးတွေအများကြီးစီးသည်နဲ့လူတွေရအဲ့လူတွေကခုနိုင်ငံမှာပေါ့เนาะအုပ်ချုပ်မှာနိုင်ငံကောင်ဆောင်ဖြစ်လာမယ်လို့ကျွန်တော်တို့ရဲ့ရည်မှန်းချက်တွေဘဝပန်းတိုင်းနဲ့ပြည့်ရမယ်လို့ယုံကြည်ချက်ရှိတယ်အစိုးရကြီးကလည်းယုံကြည်တယ်အခုလည်းပို့ပြီးယုံကြည်တယ်ဖြစ်မယ်လို့လည်းယုံကြည်တယ်အဲ့လိုချစ်မယ်ဆိုလို့လည်းညှော်လင်းချက်ရှိတယ်ယုံကြည်ချက်အများကြီးရှိတယ်။ဒါပေမဲ့အစိုးရကကျွန်တော်တို့အမေစုကိုအများကြီးညှော်လင်းထားတဲ့လူပဲပေါ့နော်။အခုလိုမျိုးအမေစုအုပ်ချုပ်မှာသူဝင်လဲတာယုံကြည်ချက်တွေပြည့်မယ်လို့လည်းယုံကြည်တယ်။ဟဲ့တပီလုံးမှာ50 50တမီးတို့အခုညှော်လင်းထားတာကတော့နောက်တက်မဲ့ဆိုရလက်ထက်ကြလို့ရှိရင်ဒီနောက်တက်မဲ့ဆိုရဒီတမီးတို့အလုပ်သမားတွေရေးရအောင်အဓိကကင်တွယ်မယ်လို့လည်းတမီးတို့နေနဲ့ထိထားတယ်ပေါ့နော်အဲ့တွင်လည်းတမီးတို့လုံသမားရင်းနဲ့ရန်ကိုချုပ်တင်ပြီးတော့လည်းပျော်နေပါမျှော်လင့်ပြီးပျော်ရှင်ပြီးပါတယ်နောက်ပြီးတော့ဒီနောက်တက်လာမယ်ဆိုရင်ဒီလုံသမားတွေရဲ့အရေးကိုပဲဦးစားပေးလှုပ်ဆောင်ရမယ်ဖြစ်တဲ့အတွက်တမီးတို့ရဲ့ဒီလုပ်ငန်းကိုင်ကိုင်းတွေဆိုလည်းအချင်းတို့အတွင်းနဲ့ထိထိရောက်ရောက်ရှိလာမယ်ဒုက္ခလစာတွေလည်းညှစ်တင်လာမယ်နောက်ပြီးတော့ဒီလိုမဆင်းကျင်တဲ့ညတကောင်ရန်အချင်းအိုဘာတိုင်းဒီအချင်းတွေဆိုလည်းကြောက်ကြသွားပြီးတော့ဒုက္ခလစာလည်းပြည့်ပြည့်ရောက်ခံစားရပြီးတော့အချင်းမီကင်းကင်းနဲ့ပြောရှင်ရှင်နေသွားရမယ်လို့တမီးတို့လည်းထင်တာပေါ့နော်အဲ့လိုမျှော်လင့်မိတာပေါ့နော်ဟုတ်အခြေခံလုံသမားတွေကအစိုးရတင့်နဲ့ပတ်သက်ပြီးကြီးမားတဲ့မျှော်လင့်ချက်တွေရှိနေကြပေမဲ့ကနားရတိုင်းမှာပြုပြင်ပြောင်းလဲမှုတွေလုပ်ဖို့လိုအပ်နေတဲ့နိုင်ငံမှာအစိုးရတက်ကအလုပ်သမားပြဿနာကိုဦးစားပေးဆောင်ရွက်နိုင်ပါမလားအလုပ်သမားရေးကိုရှေ့တန်းတင်ဆောင်ရွက်ပေးသည့်တိုင်အောင်အလုပ်သမားတွေရဲ့ဘဝတဆစ်ချိုးပြောင်းလဲသွားနိုင်မှာလားစိတ်ဝင်စားဖို့ကောင်းပါတယ်တိုင်းပြည်မှာတော့ဖြစ်နေတာတွေကအများကြီး issue တွေငြင်းငြင်းပြည်ရင်းစစ်တဲ့ကောငြင်းငြင်းကိစ္စတွေလာမဲ့ဖွဲ့စည်းပုံပြင်ဆင်ရေးကိစ္စတွေဆိုလိုတာညောင်များစွာတော့ကတ္တနာရီပြိပခါရီအများကြီးရှိတယ်အဲ့ဒီအတွက်ဟိုပြီးခဲ့တဲ့အလုပ်ဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကနေပြီးတော့အလုပ်သမားတွေအတွက်မူဝါဒကိုချက်ချလာတာလည်းရှိတယ်တော်တော်လေးကောင်းတယ်မူဝါဒကိုချက်ကဟိုလက်ရှိဖြစ်နေတဲ့အခြေအနေနဲ့တော်တော်လေးလုံမိုက်ဖြစ်နေတဲ့အခြေအနေနဲ့တော်တော်ကိုက်နေတယ်ဒီမူဝါဒအတိုင်းကိုသွားပြီးတော့ဥပဒေပြင်ဆင်နိုင်မှုလိုတယ်ပြီးတော့အခြေပြချစားမှုတွေလိုထိန်နိုင်မှုလို့လေအခြေဆုံးပြောရအောင်အရင်ဆုံးပြောရတာတော့ထိန်နိုင်မှုလို့ပဲမှအနေနဲ့ပြောချင်တယ်တကယ်ထိန်နိုင်မှုစဉ်ပြချစားမှုလေဘလို့မျိုးထိန်ချောင်းမယ်စဉ်ပြချစားမှုအဲ့အတွက်လိုတယ်အဲ့ဒါတွေကိုသာလုပ်နိုင်မယ်ဆိုရင်တော့အလုံသမားပြိပခါကအလုံသမားရင်ညှော်လင့်ထားတဲ့ကြောင့်ကြီးတန်းလာနိုင်တယ်အလုံသမားတွေကသူတို့ကြုံတွေ့နေရတဲ့အထွေထွေအကျက်တဲပြဿနာပုံစံကိုဒေါ်အောင်ဆန်းစုကြည်ဦးဆောင်သောနောင်တက်လာမဲ့အစိုးရကအဖြေပေးနိုင်လိမ့်မယ်လို့ယုံကြည်နေကြပါတယ်။နောင်တက်လာမဲ့အစိုးရတက်ကတော့အလုပ်သမားတွေရဲ့မျှော်လင့်ခြင်းအလင်းရောင်ကိုထွန်းညှိပေးနိုင်မလား။ဆန္ဒပြပွဲတွေ၊တောင်းဆိုမှုတွေ၊တရားစွဲဆိုမှုတွေ၊ထောင်ချအပြစ်ပေးရယူမှုတွေနဲ့လက်ရှိအခြေအနေတိုင်းပဲဆက်ပြီးကြုံတွေ့နေရအောင်မလားဆိုတာကတော့ဆက်လက်စောင့်ကြည့်သွားရမှာဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါရှင်2015ရေကောက်ပွဲအပြီးမှာ52တန်းကျော်တဲ့ပြည်သူတွေဟာမျှော်လင့်ချက်ကိုစီရှိလာပါတယ်စီးပွားရေးလုပ်ငန်းရှင်တွေကလည်းရင်းနှီးမြှုပ်နှံမှုတွေတိုးတက်လာဖို့မျှော်လင့်ကြသလိုကျောင်းသားလူငယ်တွေကလည်းသူတို့ရဲ့အနာဂတ်မျှော်လင့်ချက်တွေပို့တိုးလာကြပါတယ်ဒီလိုပဲမြန်မာနိုင်ငံအခြေခံလူရင်းစားတွေဖြစ်တဲ့တောင်သူလယ်သမားအလုပ်သမားတွေမှာလည်းမျှော်လင့်ချက်ရောင်ကြီးတွေတန်းလာပါတယ်အဲ့ဒီထဲမှာဒီတစ်ပတ်ကျွန်မတင်ဆက်ပေးမယ့်အကြောင်းအရာကတော့ရေကောက်ပွဲမတိုင်ခင်နဲ့ရေကောက်ပွဲအပြီးအလုပ်သမားတွေနဲ့ပတ်သက်တဲ့ K
ခင်းချင်းဆက်လက်ကိန်းငန်းချို့ကိုစုစည်းလို့တင်ပြပေးပါမယ်ရှင်မြန်မာနိုင်ငံမှာ2014ခုနှစ်ကတနိုင်ငံလုံးအတိုင်းအတာနဲ့ကောက်ယူထားတဲ့သံကောင်းစင်းအရမြန်မာတနိုင်ငံလုံးရဲ့လူဦးရေဟာ50တန်းကျော်ရှိပါတယ်အဲ့ဒီထဲမှာအမျိုးသားဦးရေက24တန်းကျော်ရာခိုင်နှုန်းအဖြစ် 48.12 ရာခိုင်နှုန်းရှိပြီးအမျိုးသမီးဦးရေဟာ26တန်းကျော်ရာခိုင်နှုန်းအဖြစ် 51.10 ရာခိုင်နှုန်းရှိပါတယ်ဒီလိုလူကြီးရှိတဲ့အထက်မှာအသက်15နှစ်မှ64နှစ်အတွင်းမှာရှိတဲ့လူသားအင်အားပါဝင်မှုနှုန်းဟာ69ရာခိုင်နှုန်းဖြစ်ပါတယ်။အဲဒီလူသားအင်အားထဲမှာအမျိုးသားပါဝင်မှုနှုန်းဟာ 85.2 ရာခိုင်နှုန်းဖြစ်ပြီးအမျိုးသမီးပါဝင်မှုနှုန်းကတော့ 50.5 ရာခိုင်နှုန်းဖြစ်ပါတယ်။ပြီးတော့အလုပ်လုပ်နိုင်တဲ့လူကြီးအသက်15နှစ်မှ64နှစ်အတွင်းမှာရှိတဲ့အလုပ်လက်မဲ့ရာခိုင်နှုန်းကတော့4ရာခိုင်နှုန်းရှိနေတာကိုတွေ့ရပါတယ်။ရာခိုင်နှုန်းအရဆိုရင်တော့ဒီအလုပ်လက်မဲ့နှုန်းထဲမှာအမျိုးသားပါဝင်မှုဟာ 3.9 ရာခိုင်နှုန်းဖြစ်ပြီးအမျိုးသမီးပါဝင်မှုနှုန်းကတော့ 4.1 ရာခိုင်နှုန်းဖြစ်နေတာကိုတွေ့ရပါတယ်။တကယ်တော့အခုပြခဲ့တဲ့အလုပ်လက်မဲ့နှုန်းဟာအလုပ်အကန့်ရှာဖွေသူတွေဖြစ်ပြီးအလုပ်ရလာတဲ့အချိန်တွေမှာအလုပ်လုပ်ဖို့အသင့်ဖြစ်နေသူတွေလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့အသက်15နှစ်ကနေ64နှစ်အတွင်းကပဲလက်ရှိလုပ်ငန်းခွင်မှာရှိနေတဲ့လူကြီးအချို့ကိုကြည့်ရင်တော့ 64.4 ရာခိုင်နှုန်းရှိပါတယ်။ဒီနှုန်းကိုကြားမအချိုးအစားခွဲရရင်တော့လက်ရှိလုပ်ငန်းခွင်မှာရှိနေတဲ့အမျိုးသားနှုန်းဟာ 81.9 ရာခိုင်နှုန်းနဲ့အမျိုးသမီးနှုန်းဟာ 48.4 ရာခိုင်နှုန်းရှိပါတယ်။ဒါကြောင့်အလုပ်လက်မဲ့ဒါမှမဟုတ်အလုပ်သားအင်အားမှမပါဝင်တဲ့နှုန်းဟာကျန်တဲ့ 35.6 ရာခိုင်နှုန်းဖြစ်ပါတယ်ရှင်။ကျွန်တော်မြန်မာနိုင်ငံမှာအလုတ်သမားအရေးနဲ့ပတ်သက်ပြီးပြောရရင် 1938 ခုနှစ်ကိုလိုနီခေတ်မှာနေချက်အရင်းရှင် BOC ကုမ္ပဏီရဲ့ခေါင်းပုံဖျက်မှုတွေကိုမခံနိုင်လို့ရင်းနှီးမြေအလုတ်သမားတပိတ်ကြီးပေါ်ပေါက်ခဲ့ပါတယ်။အခုဆိုရင်ဒီရင်းနှီးမြေတပိတ်ကြီးဟာ89နှစ်တိုင်သွားပါပြီ။အစိုးရအဆက်ဆက်ရဲ့အလုတ်သမားတွေပေါ်ဖိနှိပ်မှုအလုတ်သမားအခွင့်အရေးအပေါ်လိလိရှိမှုတွေနဲ့အလုတ်ရှင်တွေရဲ့ခေါင်းပုံဖျက်မှုတွေကိုအလုတ်သမားတွေအနေနဲ့ခံစားခဲ့ကြရတာဖြစ်ပါတယ်။တနည်းတနည်းမြင့်တက်နေတဲ့မြမအခြေခံကုန်စည်နှုန်းတွေဟာလည်းအခြေခံအလုပ်သမားတွေရဲ့လုခလာစာတွေဟာမလောက်ကနိုင်ပဲရှိနေပါတယ်။ဒါကြောင့်လဲဥသိမ်းစိန်အစိုးရတက်လာပြီးဖြစ်ပွားခဲ့တဲ့ဆန္ဒပြပွဲအများစုဟာလုခလာစာနဲ့ပတ်သက်ပြီးတော့တောင်းဆိုဆန္ဒပြခဲ့ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့လွတ်တော်တက်တန်း၅နှစ်တာကာလမှာတော့2013ခုနှစ်မတ်လ22ရက်နေ့ကအလုပ်သမားတွေအတွက်အ ਨੇ ဆုံးအခကျင်းငွေဥတွေကိုအတည်ပြုပြဋ္ဌာန်းခဲ့ပါတယ်။အဲ့ဒီဥပဒေရဲ့ဤဥပဒေတွေကို2013ခုနှစ်ဇူလိုင်လ12ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့လည်းအ ਨੇ ဆုံးလောက်ခလာစာတက်မဲ့ရေးကိုတော့လွတ်တော်သက်တမ်းပြီးဆုံးခန်းဤ2015ခုနှစ်စက်တင်ဘာလ1ရက်နေ့မှာသာထုတ်ပြန်နိုင်ခဲ့ပါတယ်ရှင်။ဒီထုတ်ပြန်ချက်အရတနိုင်ငံလုံးတပြေးညီတက်မဲ့တဲ့အ ਨੇ ဆုံးအခကြေးငွေမှာတနအီကို450ကျပ်နှုန်းနဲ့တနေ့အလုပ်ချိန်8နာရီအတွက်3600ကျပ်တိတိရရှိမယ်ဆိုတဲ့အကြောင်းအ ਨੇ ဆုံးအခကြေးငွေတက်မဲ့ရေးဆိုင်ရာအမျိုးသားကော်မတီကထုတ်ပြန်ကြေညာခဲ့ပါတယ်။ဒီတက်မဲ့ချက်မှာအလုပ်သမား15ဦးနဲ့အောက်ရှိတဲ့လုပ်ငန်းငယ်တွေနဲ့မိသားစုတစ်ပိုင်တစ်နိုင်လုပ်ငန်းတွေတော့သက်ဆိုင်မှုမရှိဘူးလို့ဖော်ပြထားပါတယ်။ဒါပေမဲ့လက်ရှိမှာမြမငွေကြေးဖောင်းပွားမှုနှုန်းဟာ800ခိုင်နှုန်းအထိဖြစ်လာခဲ့ပြီးအလုပ်သမားတွေရဲ့အ ਨੇ ဆုံးလောက်ခလာစာတစ်ရက်3600ကျပ်တစ်လ38000ကျပ်ဝန်းကျင်ဟာအခြေခံစားသောက်ကုန်ဈေးနှုန်းနဲ့လူနေမှုဇယိတ်ကြီးမြင့်မှုတွေကြောင့်မှာတော့6လန့်လို့နေစေဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီလိုမြမရဲ့အ ਨੇ ဆုံးအခကြေးငွေတက်မှတ်မှုတရက်လောက်ခ3600ကျပ်ရရှိသလိုအိန္ဒိယနိုင်ငံတွေမှာရောတရက်လောက်ခဘလောက်ရှိနေသလဲဆိုတာကိုလည်းကြည့်ရအောင်ပါရှင်ထိုင်းနိုင်ငံမှာအ ਨੇ ဆုံးအခကြေးငွေတရက်လောက်ခဘတ်300ပါမြန်မာငွေနဲ့တွက်မယ်ဆိုရင်တော့ကျပ်9000ကျော်ဖြစ်ပါတယ်မလေးနိုင်ငံမှာတော့အ ਨੇ ဆုံးအခကြေးငွေဟာတစ်လကို ringgit 900တက်မှတ်ထားပါတယ်မြန်မာငွေနဲ့တွက်မယ်ဆိုရင်တော့တစ်လ28000ကျပ်ဖြစ်ပါတယ်PNN နိုင်ငံမှာတော့တရက်ကိုကျပ်9000နဲ့အထက်အနည်းဆုံးလောက်ခလာစာတက်မှတ်ပြီးပေးထားတာကိုတွေ့ရပါတယ်။ဟုတ်ကဲ့ပါရှင်ဒီအချက်အလက်တွေကမြမရဲ့အနည်းဆုံးအခကြေးငွေတက်မှတ်မှုကိုအိန္ဒိယနိုင်ငံတွေနဲ့နှိုင်းယှဉ်ကြည့်တဲ့အခါသူတို့ရဲ့တဝက်နီးလောက်သာရရှိတာကိုတွေ့ရပါတယ်ရှင်။ဒါပေမဲ့လည်းကျမတို့မြန်မာနိုင်ငံမှာဒီလိုအနည်းဆုံးအခကြေးငွေတက်မှတ်မှုကိုအခုတိုင်မကြည်လည်သေးတဲ့စက်ယုံအချို့လည်းရှိနေပါသေးတယ်။အ ਨੇ ဆုံးအခကြေးငွေတက်မှတ်ပေးချက်အတိုင်းစက်ရုံအချို့ကမပေးနိုင်တဲ့အတွက်လုံသမားတွေဆန္ဒပြတောင်းဆိုတာတွေဟာရှိနေစေဖြစ်ပါတယ်ဒီလိုပဲလုပ်ငန်းရှင်တွေဘက်ကလည်းလုံလောက်တဲ့လျှက်စမီမရရှိတာမြေအောင်ငှားရမ်းကဈေးနှုန်းတွေကြီးမြင့်လွန်နေတာခရီးလမ်းမဆက်သွယ်ရေးမကောင်းတာအုပ်ချုပ်ရေးဘျူရိုကရေစီချဆောင်မှုတွေဖြစ်နေတာအခွန်ဆိုင်ရာမူဝါဒနဲ့လုံထုံလုံနည်းတွေမတည်ငြိမ်တာကျန်းကျင်တဲ့လုံသမားရှားပါတဲ့ပြဿနာစတဲ့အကြောင်းတရားတွေနဲ့ကြုံတွေ့နေကြရတဲ့ဆိုတဲ့ရင်းနှီးမြုပ်နှံသူလုပ်ငန်းရှင်တွေရဲ့ညီသားတန်တွေကလည်းထွက်ပေါ်လို့နေပါတယ်။
ဒါကြောင့်ဒီလိုဖြစ်စဉ်တွေပေါ့ဆိုအပ်တဲ့လက်ထက်မှာနိုင်ငံရေးစီးပွားရေးတိုးတက်ပြောင်းလဲရေးမှာအဓိကအခန်းကဏ္ဍတစ်ခုဖြစ်တဲ့အလို့ရှင်အလို့သမားလိုအပ်နေတဲ့မျှော်လင့်ချက်တွေဖြစ်လာမလားဆိုတာကတော့စောင့်ကြည့်ရအောင်မှာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။